ခက်ခဲတာတော်တော်ဖြစ်တယ်ညီလေးညီပြီးတော့မှဆိုရင်တော့လွယ်တာပေါ့နော်ဒီမှာကတော့ရန်ကုန်မှာကားပါကင်ထိုးဖို့နေတော့ကိုတော်တော်လေးကိုသွားမဲ့နေရအောင်တော်တော်လေးကိုရှာနေရတယ်ရောက်ပြန်တော့လဲကားထိုးလို့မရရင်တစ်ခွက်ရောက်ပြန်ဟောပြီးတခါတစ်ပတ်ပြန်ပတ်တလမ်းမောင်းလို့ဆိုပိုလျှောက်တယ်ညီလေးရဒီမှာတော်တော်ခက်တယ်ကားပါကင်ကိုဘယ်လိုလုပ်ပေးရင်ဆိုတော့သူဘလောက်တွေသူဘလောက်တွေမှာတော့ဝန်ထမ်းထားပြီးတော့မှအဲ့လိုမျိုးပေါ့နော်စဉ်းစားကြနဲ့ထားပေးရင်တော့အဆင်ပြေနိုင်တယ်လို့ထင်တာပဲဒီတိုင်းဆိုရင်တော့အဆင်ပြေနိုင်တံပေးချက်ကတော့ခုနလိုပဲသူပတ်သက်ရပတ်သက်ကြောင်းပေါ့နော်ဘလောက်တွေဘလောက်တိုင်းမှာသူဝန်ထမ်းလေးထားပြီးတော့မှဆွေးနွေးကြလေးလုပ်ပေးရင်တော့အဆင်ပြေနိုင်မှာထင်တာပဲကျွန်တော်တော့နေ့တိုင်းလူလူတော့ဒုက္ခရောက်ရတာပေါ့နော်ကားပါကင်ကတော်တော်လေးကိုရှားရတယ်ဒီမှာကျွန်တော်တို့ဆိုတခါလေးနှစ်ပတ်သုံးပတ်ပါကင်ရဖို့ပတ်ရတာရှိတယ်ပေါ့နော်အဲကိုသွားကျင်တဲ့နေရာဆိုရင်လည်းဥမာဟိုဘက်လမ်းဆိုရင်ဒါဒီဘက်လမ်းမှာရရင်ဒီဘက်လမ်းမှာပဲရပ်ထားခဲ့ရတာပေါ့လမ်းလျှောက်ပြီးသွားရတာပေါ့ပါကင်ရတဲ့နေရာပေါ့နော်အဲ့လိုမျိုးလေးပေါ့အဲကျွန်တော်အနည်းဆုံးတော့나ယူဘက်လောက်တော့ယူရတယ်ဟိုဘက်လမ်းနဲ့ဒီဘက်လမ်းမျိုးရဲကြောင့်နောက်ပြီး one way တွေဆိုတော့ပူဆိုးတာပေါ့ကားပါကင်အတွက်တော့ကိုတချို့ကတော့အီဟိုကိုနဲ့မဆိုင်ဘူးပေါ့နော်အရှိမအဲ့လိုမျိုးတွေအတားစီးလေးတွေလောက်ထားတယ်ဟိုအကာရန်တွေအဲ့ဒါတွေနောက်ပြီးလမ်းနှစ်ထပ်ရထားတဲ့ကားတွေအဲပါကင်ရှိရတာနဲ့မထိုးတာတွေပေါ့နော်အဲ့လိုမျိုးတွေလည်းအများကြီးဘတ်စကားလိုင်းကားတွေတက်စီတွေအစုံပေါ့အဲ့ဒါတွေစီကန်းတကြနဲ့ဟိုဖြစ်မယ်ဆိုရင်တော့ကောင်းသွားမယ်လို့ထင်ပါတယ်ကျွန်တော်တပည့်နေရာကြီးကတော့ဒီလောက်ဟိုကားပါကင်မခက်ခဲ့ပြဒီကျွန်တော်မျိုးလဲပေါ့နော်ရန်ကုန်မျိုးလဲဒီကျွန်တော်ပန်းစိုးလဲတော့ရွှေဘုံသာလမ်းတို့အဲ့လိုနေရာမျိုးတွေပေါ့အဲ့ကျွန်တော်အဲ့တိန်းစင်းသားကြီးအဲ့မှာအိုက်ပတ်ဒီမှာတော့ကျွန်တော်ကားပါကင်ခက်ခက်တော့ရှိပါတယ်ခက်ခက်ဘယ်လိုပုံစံမျိုးကျွန်တော်ကတော့ဒီအဲ့ဒီရုံးချိန်နေမတော်အပြင်ပေါ့6နာရီကနေကျွန်တော်3နာရီလောက်ထိကကျွန်တော်မအဲ့ပါကင်မရတာပတ်နေရတာများတယ်ပါကင်မရတော့ကျွန်တော်လမ်းပတ်ရတာပေါ့နော်ပတ်ရတာဆိုကျွန်တော်ဒီရန်ကုန်မြို့ကလည်းကျွန်တော်တလမ်းမောင်းနေများတာတလမ်းမောင်းနေများတော့ကျွန်တော်ပတ်ရတယ်အပတ်အချိန်နေကျွန်တော်ပို့ပေးရတာပေါ့ကားပါကင်တော့ကတော့ကျွန်တော်ကတော့ကျွန်တော်ဒီပါကင်ကတော့ကျွန်တော်ဒီမျိုးရဲမှာပေါ့နော်အဓိကဒီမျိုးရဲတွေမှာပါကင်လုံလောက်အောင်လုပ်ပြဖို့ပါပဲအဓိကတော့ပါကင်ဆိုကျွန်တော်ဒီကျွန်တော်အခုနှစ်ထပ်ရက်နေရာကြီးပေါ့နော်အဲ့နှစ်ထပ်ရက်နေရာကြီးနဲ့ဒီမျိုးရဲမှာကျွန်တော်တို့မှာဒီပါကင်ရပ်ဖို့တော့လည်းအဆင်မပြေဘူးနောက်ကျွန်တော်တို့မှာတနေ့တနေ့သွားဖို့ကြာအဲ့ရက်ပြီးရောလည်းသွားလို့မရဘူးအဲ့လိုဖြစ်ဖြစ်နေပါပေါ့နော်အဓိကတော့ပါကင်ရတော့တော်တော်နောက်ဆက်ဖြစ်တယ်တကယ်ကြီးကိုကဒီလာတော့ရကြကွာနှစ်ထပ်လေးရေလုံးမြရရင်လည်းတည်းဖန်းခံရဆိုတော့ကိုကလည်းကုမ္ပဏီနဲ့အလုပ်လုပ်တဲ့ခါကျတော့ကုမ္ပဏီမှာလည်းရှင်းရတာခက်တာတမျိုးပေါ့နော်ဒီမှာလည်းမော်တော်ပြည့်ရတယ်ကြောက်လာတမျိုးဆိုတော့ဒီတိုင်းပေါ့ခိုးချောင်တီချောင်တော့မောင်းရတာပေါ့နော်ဒါကြောင့်မရှိရှိနဲ့တော့လိုက်ပတ်ထိုးနေရတော့ဒါကြောင့်ကိုကဘိုက်စားတော့ကနေအခက်နေရာခက်ခဲတယ်အဲ့လိုမျိုးမရှိရတဲ့ခါကျတော့ထမင်းရမ်းစားနေချိန်တော့မှတော်တော်ခက်ခဲဖြစ်ပါတယ်ခင်ဗျအားရတယ်လေပါကင်ကဟုတ်ကဲ့အဲရှာတယ်ကျွန်တော်ကတနားရီခွဲနှစ်နာရီလောက်ဒီအဲ့လိုမျိုးဒီပန်းစိုးရမ်းဒီတဝိုက်ရောအများဆုံးလာတာဆိုတော့လေအနည်းတည်းလို့လာတဲ့ခါကျတော့တော်တော်အဆင်တော်ချက်ဖြစ်တယ်တနိုင်ဝက်နှစ်နိုင်တော့ကြာဦးပါတယ်ကြုံမှုရလားတော့ဒါကြတော့အဲကျွန်တော်ကတော့ပြောမယ်ဆိုတော့ဒီမျိုးနယ်အလိုက်လေးတွေပေါ့သူရန်သူပါကင်လေးတွေပေါ့နော်တီးတဲ့မှာနေရာဒေတာမျိုးတွေမှဆိုနေရာဒေတာတော့မရှိပါဘူးဒါပေမဲ့ပါကင်လေးစနစ်တကျလေးနေပေါ့နော်အဲ့ဒါဒီပဲဖြစ်စေချင်တာပါကိုကပတ်စံပေးရင်ပြည့်ရပါစေကွာတိရမလားကိုကပါကင်ထိုးလိုက်လို့ကိုကလွယ်လွယ်နကူထိုးလိုက်တယ်ကွာဟိုကိုကပတ်စံပေးရပါစေအဲ့ဒီဝန်ဆောင်မှုကတွေလည်းကိုပြရတာပြတ်နာမယ်ဒီကကိုယ်တည်းကားတဲ့ရဲတဲ့စိတ်အနှောင့်အယှက်မဖြစ်အောင်ပါနော်တို့လမ်းသွားလမ်းလာလည်းစိတ်အနှောင့်အယှက်မဖြစ်အောင်အဲ့လားပဲကွာဖြစ်စီချင်တာပါတန်ခါတော့ကွာဖြစ်ပါဦးဟောဒီကြောဒီအရာဘန်တို့ပါလာဖို့ပါကင်မရှိရခါရရင်ဒီလာဖက်မှလည်းကြောက်ရတာပေါ့အဲ့တော့ပတ်ရတယ်20နိုင်ကွာပေါ့ခါရရင်ပတ်ရင်နိုင်ကွာတော့ကြာတော့ကားပိတ်မိပွားရင်မဆောက်ရတာနဲ့အဲ့လိုပတ်နေရတာပေါ့နေရာမရှိတော့လည်းပတ်ရတာနေရာတော့မရတာများပါသူရက်ထားတဲ့ကားတွေတစ်ခါရရင်ကြာကြီးတိုင်းစီသမားရရင်လည်းရက်ထားအောင်ကြာကြီးပြောလို့ထွားတာပါကင်မရတာတော့များပါတုံတဲ့နေရာရရရဖမ်းနေတယ်ပါတော့တစ်ခါကျရင်တော့လူဩဒီဟိုကိုလုံးထိုးလို့ရရင်အဆင်ပြေတာတော့ပြောမယ်ဆိုတော့ဒီဟိုလာရင်တော့ဒီနေရာမှာထိုးပြီပေါ့အဲ့လိုမျိုးဒီပန်းကိုလာမယ်ဆိုပန်းပါဘောဗျာသူ့နေရာနဲ့သူပေါ့အဲ့လိုမျိုးခုကလာရင်ကားတွေဘယ်ကကားတွေမှထိုးရင်လည်းထိုးတာလာတဲ့ခါကျတော့အဆင်မပြေတော့ဘူးပေါ့ဟို WCDC လို့ပါလို့လာတဲ့ခါကျရင်လည်းအဲ့လိုမျိုးပေါ့ပါကင်နေရာမရှိဘူးပေါ့ပြောမယ်ဆိုပတ်နေရတာပေါ့ပတ်တော့15မိနစ်20ခါရဲ့နိုင်ကွာပေါ့ကြာတာပေါ့လူဒီ20လောက်ရောက်မနေရ50 60လောက်ဖြစ်မှာမိနစ်ရအဲ့လိုကွာတော့ဆောက်ရလူရဲ့စိတ်မရှိဘူးပေါ့လူမျိုးဖြစ်တာပေါ့ပြောရတာတော့ channel တိတ်မပြီးခဲ့
တွေးကြုံအခက်ခဲတော့ဟိုရှိတာပဲတချို့ဆိုတော့ကိုပိုင်အိမ်ထဲကိုချန်တဲ့ဆိုတော့ပါကင်ရှိတာပေါ့ကျောင်းလို့လူတိုက်ခန်းနေမဲ့လူများတော့ပါကင်မရှိအဲ့အခက်ခဲတော့တော့ရောက်စိတ်အနှောက်အယှက်လည်းဖြစ်ပြီးကျွန်တော်တို့ကတစီမောင်းတော့ဆိုတော့ဒီပါစင်နဲ့ပါမယ်ဆိုရင်တော့ဒီနေရာမှာခဏဆောက်ပေးဆိုတော့ကျွန်တော်တို့ပါကင်မရှိရဆိုတော့ပါကင်ရအောင်နေရာလိုက်ရှာရတာရှိတယ်ပြီးရင်ဒီလိုမျိုးမြို့တန်းမှာဆိုရင်လည်းပါကင်မရအောင်ဆိုရင်လည်းခီးတဲ့ကိုကိုကပါကင်မရတဲ့အတွက်ပတ်မောင်းပြီးတော့ဆောက်ပေးနေရတာရှိတယ်အဲ့လိုမျိုးတော့ပဲအခုကလမ်းတွေကသူ့မှာဆိုတော့ချဲ့တာပဲချဲ့တယ်ဒါပေမဲ့ရင်ကျောတွေကလည်းဒီလိုမျိုးနှစ်ထပ်ဖြစ်နေတဲ့ဖြစ်သွားမှာပေါ့ဟုတ်တယ်မလားသုံးထပ်ဖြစ်နေတဲ့ဖြစ်တယ်သုံးထပ်တော့အများဆုံးတော့မရှိပါဘူးနှစ်ထပ်တော့အများဆုံးတော့ရှိတယ်ဒါပေမဲ့သူ့ဟာလည်းသူကတော့အစင်ပြေလိုပဲပတ်ပြီးတော့မောင်းပြီးတော့ရွှေ့နေရတာအစင်ပြေမဲ့နီလန်းဆိုတော့ကောအခုကတော့နှစ်ထပ်ရိုက်နေကားတယ်ကရိန်းနဲ့လည်းမခံရမယ်လीအဲ့တော့ဒီလိုပဲပတ်မောင်းနေရတဲ့အတွက်လမ်းကျောတော့ရှိတာတော့ကိုယ်လည်းမသိတော့